ဆက်လက်ပြီးတော့ကျွန်တော်ဒီ OE2 MNL League 2 2016ပြိုင်ပွဲရဲ့ဒါနောက်ဆုံးပွဲစဉ်အကြောင်းရိသက်တွေကိုတင်ဆက်ပေးကြမှာလေဒီမှာဆိုရင်တော့ဒီမှာနောမီအသင်းနဲ့ GFA အသင်းတို့ရှင်ပြိုင်ကစားခဲ့ကြတာဖြစ်ပါတယ်ဒါကတော့ဩဂုတ်လ29ရက်နေ့ကအောက်ဆန်းအားကစားကွင်းမှာကျင်းပပြုလုပ်ခဲ့တာပါဒီမှာနောမီအသင်းနဲ့ GFA အသင်းတို့ကဆိုရင်မြန်မာ National League 1ပြိုင်ပွဲကိုဒါတက်ရောက်နိုင်မှုအတွက်ဒီအကျိန်းနဲ့ဒီပွဲစဉ်မှာဆိုရင်တော့ရှင်ပြိုင်ကစားခဲ့ပါတယ်ဒီပြိုင်ပွဲမှာတော့ဒီမှာနောမီအသင်းရဲ့အဖွင့်ကိုပွဲစားချိန်34မိနစ်မှာဒီတော်နယ်ကဒါသွင်းယူပေးနိုင်ခဲ့တယ် GFA အသင်းကလည်းပွဲစားချိန်41မိနစ်မှာ Mark CG ကဒါချီပါကိုပြန်လှည့်ပြီးတော့သွင်းနိုင်ခဲ့တယ်ဒီပွဲစဉ်ဆိုရင်တော့ဒီ GFA အသင်းရဲ့ဒါအမာခံပရိသတ်တွေပေါ့နော်ဒါအသင်းနောက်တစ်ဆင့်ကိုတက်ရောက်နိုင်မှုအတွက်ကိုလာအကျိန်းနဲ့လာရောက်အားပေးခဲ့တာတွေလည်းတွေ့ရပါတယ်ပြီးတော့ဒုတိယပိုင်းမှာဆိုရင်နှစ်သင်းစလုံးဒါအကျိန်းနဲ့ရှင်ပြိုင်ကစားခဲ့ရပြီးတော့နှစ်သင်းစလုံးအားဆိုရင်လည်းဒီလူစားလဲမှုတွေကိုပြုလုပ်ခဲ့ကြတယ်ပြီးတော့ GFA အသင်းအားဆိုရင်ဒီမနောမီအသင်းဘက်ကိုဖိအားပေးကစားနိုင်ခဲ့ပြီးတော့ဂိုးသွင်းခွင့်တွေရရှိခဲ့ပေမဲ့လည်းဂိုးအဖြစ်ကြောင်းလဲနိုင်ခဲ့ခြင်းမရှိတဲ့အတွက်ကြောင့်ပွဲပြီးဆုံးတဲ့အချိန်မှာတော့တစ်ဖက်တကိုးစီတေးရလက်ထွက်ပေါ်ခဲ့ပါလေဒီနောက်ပိုင်းမှာတော့ဒီစုပေးပွဲအခမ်းအနားကိုလည်းဒါတစ်ဆက်တည်းကျင်းပပြုလုပ်ခဲ့တယ်ပြီးတော့ဒီစုပေးပွဲအခမ်းအနားမှာတော့ဒုတိယရရှိခဲ့တဲ့ GFA အသင်းတို့ဆိုရင်တူးချင်းစုတစိမ့်နဲ့စုငွေချက်ဒါ300ချီးမြှင့်ခဲ့တယ်ပထမဆုံးရရှိခဲ့တဲ့မနောမီအသင်းတို့ဆိုရင်တော့ဒါတူးချင်းစုတစိမ့်နဲ့ဒီစုငွေချက်350နဲ့စုဖလားကိုချီးမြှင့်ခဲ့လို့သိရပါတယ်ဒီကချင်းပြည်နယ်ကိုစားပြုကျော်ဒီမနောမီအသင်းနဲ့ဒီချင်းပြည်နယ်ကိုစားပြု GFA အသင်းတို့ဟာဆိုရင်အခုနှစ်မြန်မာ National League 1ပြိုင်ပွဲကိုတက်ရောက်ခွင့်ရရှိခဲ့ပြီနဲ့ကျော်ဒီမနောမီအသင်းနေနေကတော့လာမယ့်ရာသီမှာပေါ့နော်ဒါအသင်းအနံ့မှုတွေကိုပြုလုပ်ဖို့အတွက်စီစဉ်နေပြီးတော့ဒီဝင်ရောက်ရှင်ပြိုင်မှုအတွက်လည်းအသင်းဥက္ကဋ္ဌအနေနဲ့ဒီမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်နဲ့ဆွေးနွေးမှုတွေကိုပြုလုပ်ပါမယ်လို့လည်းသိရပါတယ်ဒါကတော့ဒီမနောမီအသင်းနဲ့ GFA အသင်းတို့ရဲ့ပွဲစဉ်ကြောင်းကိုတင်ဆက်ပေးရပါ